Oh, Raji, last one, maybe not Jela Martin or don't know. Messi the soul, Ludania, she never did it. I don't know. Yane came like that, Lanja Blue, Mamilova. Came like Lanja in the day, and they talk about Mashiba who come out. ແລະເດັກອາຈເຂົ້າໄປແລ້ວເດີ້ເພິ່ນຍາພົກກະນິຍາວິນຢູ່ໃນດາພິບາດແລ້ວເດີ້ດີນິຍານີ້ໄປເນາະເພິ່ນຍາພົກກະຈໍຈິຈໍຈິໃນມາພິບາດແດ່ ဒီလိုလိုအားလုံးတော့ဒါမှတကယ်တော့မင်္ဂလာတော့မရှိပါဘူး။ဒါပေမဲ့ယနေ့ပြတာလည်းပြည်သူအားလုံးကျွန်တော်တို့မင်္ဂလာပါလို့ပုံမှန်ပဲတော့ပို့ဆက်ပါရခင်ဗျာ။ကျွန်တော်တို့မြန်မာနိုင်ငံကြီးတော့မတရားသဖြင့်အာဏာသိမ်းယူခဲ့တာ၂၀နှစ်ရဲ့ရောက်ပါပြီ။ဒီ၂၀နှစ်လေးမှာပဲကျွန်တော်ပြည်သူတွေအများကြီး ကျောက်ဆုံးကြရလို့ရနော်။ဘာလို့ဒီရောက်မှာရက်သက်တဲ့တမတော်ကြီး။ကျွန်တော်တို့ကျွန်တော်တို့မြန်မာတမတော်လို့ပြောမှာအရင်ဆက်တယ်ဗျ။ကျွန်တော်တို့မြန်မာတမတော်လို့ပြောမှာအရင်ဆက်ပါတယ်။နော်။တကယ်သူသိမရှိတဲ့နော်တမတော်သားတွေတမတော်ဘုန်းကြီးတွေအရင်ဆက်ဖို့ကောင်းတယ်ဗျ။ကျွန်တော်တို့အားလုံးဟာအရင်ရောက်တဲ့တရားတစ်ခု ရတဲ့သူတရားတစ်ခုရှိတယ်ပါဘုရားကျွန်တော်တို့အိမ်နဲ့နေကြတာပါဒါပေမဲ့အခုချိန်မှာအားလုံးဟာပဲရန်ညွှန်းစံတော့ကောင်မှစိတ်ထဲမှာပဲအကုန်လုံးကတစုတစည်းနေပါတယ်တော့ဒီအကြောင်းရင်းလေးကိုကျွန်တော်တို့ရဲ့တော့ကမလာကောင်းဆောင်ဆံမေးကိုနိုင်ရေးထားတဲ့ကဗျာလေးဖျက်ပြချင်ပါတယ် တကယ်အရင်ရင်းနှီးစရာစာသားလေးတွေပါအားလုံးပဲနှလုံးသားနဲ့ခံစားပေးကြပါ ဘာလို့အားလုံးတစ်ခုလဲဒီအိုတော်ကြီးလာပြီဆိုတော့ကျွန်တော်တို့ဘယ်လိုအင်ဂျင်လဲဖို့လူကလည်းကြိတ်ကြိတ်ကြက်ပြတ်မကြောက်တော့အောင်ကိုပါကျွန်တော်တို့ဒီအနာဂတ်ကြီးတိုးနေကြတာတွေ့ရတယ်ခင်�ျနေစီလက်ကြီးနေစီလက်စီကြီးအနာဂတ်ကြီးကိုမဖြစ်စေနဲ့မညှို့ချိုးလိုက်ပါနဲ့လို့ပြောနေတာဗျအိုင်တီကောင်းလို့သင်းဆောင်နေတာမဟုတ်ဘူးပလက်ဖောင်းပေါ်ထွက်နောက်အောင်ချင်ရင်စီးကြလာတဲ့မျက်ရ
ကျွန်တော်တို့အပေါ်ပကံတွေကိုသူ့ရဲ့နေရာမဟုတ်ဘူးကျင့်ဝတ်မကောင်းတဲ့မကောင်းဆိုးရွားတွေကိုကျွန်တော်တို့နှိမ့်ထုတ်နေကြတာပါဘန်ဖယ်ကြီးကသူ့ရှင်းလမ်းပေါ်ပြေးချလိုက်တယ်နှလုံးသားတွေရှိသူ့ကနေပရိအောင်လိုက်တော့အနေချိန်ခံဖို့ရွေးထားတဲ့လူသားစစ်စစ်ဧကံဖြစ်တာတွေ့ရပါတယ်။အိုးကဘာကြီးရဲ့ကျွန်တော်တို့အွန်လိုင်းပေါ်မှာပြန်နေတဲ့ဓာတ်ပုံတွေကိုကြည့်လိုက်ပါ ယုံကြည်ရာပုံစံတော်ကိုကိုင်ပြီးလမ်းကူးလာတဲ့ကျွန်တော်တို့အဖိုးအဖွားအောင်ဆုံးတွဲပုံလဲပါပါတယ်။တန်မုံတင်းရင်ငုံမဲ့ငုံမဲ့ဖြစ်နေတဲ့ကျွန်တော်တို့အတော်ကြီးလဲပါပါတယ်။ကွေးချဲပေါ်ကအန်ကျိတ်နေတဲ့ဖခင်အောင်ဖျားစီရှိပစ္စာဆိုနေတဲ့မိခင်အောင်အင်ဂျင်နီယာမလဲသူ့တန်ဖိုးနဲ့အထက်ချုပ်သမားလေးလဲသူ့တန်ဖိုးနဲ့စီနီယာတိုင်းကိုင်တော်လက်တွေမြေပြူကိုင်တော်လက်တွေ Kilan ayam, katun tu kue, kebiasa jauh, pergi tercek, sujud ane,
kibo fighter mya alo sakha maw na ma lan maw ma aku do chao naw ga yan sa rue ko chao mi lo chao pha yin ta yi yin lo si lo nei lai cha da mya